မြန်မာပြည်ရဲ့နာမည်ကျော်ရော့ဆိုတော်ကြီးလေးဖြူချောင်းကိုပြောပြပါမယ်အစိုးရကြီးလေးဖြူကိုထောင်၉၆၅ခုနှစ်မေလ၁၉ရက်နေ့ရှမ်းပြည်နယ်အင်္ဂလိပ်ဒေသမှာမွေးဖွားခဲ့ပါတယ်အစိုးရငယ်ဟာသူနဲ့ညီကိုတော်သူဖြစ်ပါတယ်ထောင်၉၆၅မွေးတာဆိုတော့အခုခါအစိုးရလေးဖြူတဟာ၅၀ကျော်ပြီဖြစ်ပါတယ်လေးဖြူဟာမန္တလေးတက္ကသိုလ်မှာအင်္ဂလိပ်ဘာသာနဲ့ပွဲရရှိထားသူလည်းဖြစ်ပါတယ
music band နဲ့လည်းချိတ်ဆက်ခဲ့ပါတယ်ဒီ music band ဟာကြော်ကြားတဲ့ guitar player ဆရာစောဘွဲ့မူခေါင်းဆောင်တည်ထောင်တဲ့ band ပါဆရာစောဘွဲ့မူကွယ်လွန်ပြီးနောက်ချစ်စမ်းပေါ်မှာ guitar player ကိုဆက်ခံပါတယ်နောက်ပိုင်းအငဲမျိုးကြီးနဲ့ဝိုင်းဝိုင်းစားတဲ့နာမည်ကြီးအဆိုတော်တွေဒီ music band မှာပါဝင်ပြီးတော့ပူပေါင်းလုပ်လာပါတယ်နေဖြူရဲ့အမှုပညာလမ်းခီးမှာဤသို့ဖြစ်ပါတယ်သူဟာသူ့ရဲ့ပထမဆုံး rock music album ဖြစ်တဲ့ Kenya Lamine နဲ့အောင်မြင်ခဲ့ပါတယ်။အဲ့ဒီချိန်ကသူ့ရဲ့တချင်တွေဟာ Metallica, Van Halen, Scorpion, Dream Theater နဲ့ Bon Jovi တို့ရဲ့တချင်တွေကို copy လုပ်တည်ဆူထားခြင်းသာဖြစ်ပါတယ်။နောက်ပိုင်းလေးဖြူဟာကိုကိုကိုယုံကြည်မှုရှိလာပြီးကိုပိုင်းတန်ဆင်တချင်တွေဖန်တီးတဲ့လေးဖြူဟာမြန်မာနိုင်ငံရဲ့ guitar လောကနိုးထလာစေသူတူလည်းဖြစ်ပါတယ်။လေးဖြူဟာဇနီးနွယ်တန်းနဲ့တူနေထိုင်လျက်ရှိပြီးတာသမီးနှစ်ဦးထွန်းကားပါတယ်။သမီးကြီးအမိမှာစောင်းလေးဖြူဖြစ်ပြီးတားငယ်ရဲ့အမိမှာတင်လေးဖြူလို့ဖြစ်ပါတယ်။အဆိုတော်လေးဖြူထွက်ရှိပြီးသမျှ music element တွေအများကြီးရှိပါတယ်။ခန္ဓာရလာမင်းပင်လယ်အော်တန်။နောက်ပြီးတော့ power 54ကဘာတစ်တဲဂျိန်စာတားကောင်အိမ်မက်ကပြလိပ်ပြန်မမ်မီများခနာလေးများဘင်္ဂလားပင်လယ်အော် POB ဒိုင်ယာရီတို့ဖြစ်ပါလေဒါအပြင်တခြားအစိုးတော်တွေနဲ့ပူးတွဲပြီးတည်ဆိုထားတဲ့သချင်းများစွာလည်းမြောက်များရှိပါလေလေးဖြူဟာအခုအခါမှာတော့ထိုင်းနိုင်ငံမှာနေထိုင်လျက်ရှိပါလေသူဟာမြန်မာနိုင်ငံမှာအာဏာမသိမ်းခင်တရက်အလိုမှာထိုင်းနိုင်ငံကိုအရေးတကြီးကိစ္စနဲ့တွားရောက်ရတာဖြစ်ပြီးလက်ရှိချိန်ထိပြတ်မလာသေးဘူးလို့သိရပါတယ်